another day another unboxing ပေါ့နော်ဆိုတော့ဒီနေ့ unboxing လုပ်ပေးမှာကျွန်တော် unboxing လုပ်ချင်တယ်လို့ review လေးလုပ်ချင်တယ်တကယ်ပို့ရင်ပြောရင်ကိုင်းလဲကိုင်းချင်တာဘာကြောင့်လဲဆိုတော့ BMW နဲ့ collab လုပ်ထားတဲ့ Iqoo တွဲ BMW နဲ့ collab လုပ်ထားလို့ကိုင်းချင်တာကျွန်တော် BMW ကြိုက်တဲ့အထက်မှာပါတယ်ဒါပေမဲ့ဘောကမှာ BMW နဲ့ပတ်သက်ပြီးတော့ဝယ်နိုင်ခဲ့တာဆိုလို့ဒီကောင်လေးပဲရှိရပေါ့နော်ကားတော့လို့မထင်နဲ့ဒါမီးချစ်လို့လည်းရတယ်နောက်ပြီးတော့ဒီမှာဓမီထိုးလို့လည်းရတယ်အားလေးအောင်နည်းနည်းနေပေါ့နော်ဆိုတော့မီးချစ်တောင်မှာပဲအားပြော့နေပြီ gas တော့ဖြည့်ရတော့မယ်ဆိုတော့ပိုင်ဆိုင်နဲ့ BMW အောင်တိတ်အခြေအနေမကောင်းစီတန်းစီလို့မရလို့ gas လည်းမဖြည့်ရသေးဘူးဆိုတော့ဒီနေ့ဗီဒီယိုအတွက်ကျွန်တော် review နဲ့ကူညီပေးထားတော့ Iqoo Mobile China Supplier page ကကူညီပေးထားပါဒီ Iqoo တွဲနဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ကိုကပြန်လဲရောင်းချချင်တဲ့အတွက်လက်ကားမှာယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာတက်တွဲပေးထားတဲ့ Iqoo Mobile China Supplier page မှာတောက်ရောက်မေးမြန်းစုံစမ်းမှာယူအားပေးလို့ရပါတယ်ဆိုတော့ပြောနေရကြပါတယ်ကျွန်တော် unboxing လေးစလိုက်အောင်ကျွန်တော်လဲIqoo ကဟိုနေလေတကယ်တော့ Vivo ရဲ့ brand အခွဲတစ်ခုပေါ့နော်တချို့တွေမသိရတဲ့တွေလည်းရှိသေးတယ်သိရတဲ့တွေတော့များမှာပါဆိုတော့မသိရတဲ့တွေတော့ကျွန်တော်ပြောပြပေးတာဆိုတော့အရင်အခုမှအစ်စ်ဝင်လာတဲ့ brand ဘာညာမဟုတ်ဘူးဒါပြီးတော့ဒီ Iqoo ရဲ့ number series ပေါ့နော်ဒီ12 series ဆိုရင်ဒါ flagship killer level လို့အောင်သတ်မှတ်လို့ရတယ်ပေါ့နော်ဆိုတော့သူ့မှာသုံးပေးတဲ့ spec တွေကလည်းလုံးဝတကယ်အမိုက်စားအကျန်းစားတွေကြီးပဲဟောကာဗွန်နဲ့ဆိုတော့ဖွင့်ကြမှာဖုန်းကိုမြင်ရဆိုမှဖုန်းကိုမကြည့်သေးဘူးပေါ့နော်ဖုန်းကိုပြီးမှကြည့်မယ်အဲမှာဘာလဲချက်ကြည့်မယ်ဝါတော့ model sport ပေါ့နော် M series ဖြစ်တဲ့အတွက်ဒီမှာ racing type ဘက်ကိုနည်းနည်းပို့သွားထားရပေါ့နော်ဆိုတော့monster inside အဲ့လေဘာညာနော်ဒီကက်လေးကမိုက်တယ်ကက်လေးအောင်သဘောကျသွားပြီဆိုတော့ဒီကက်လေးပါလာမယ်ဘာညာစာတွေဘာမှမပါဘူးပုံဝဲပါလာမယ်ပြီးတော့ကာဗာလေးပါလာမယ်ပြီးတော့ကျွန်တော်တို့ဒီမှာ typical manual 120 watt adapter ပါလာမယ်ဒါဥမာတော့type C to C nice ဆိုတော့ type C to C လေးပါလာမယ်ဆိုတော့ဖုန်းလေးကိုစပြီးတော့ကြည့်မယ်ပေါ့နော်ဒီဇိုင်းကလာအနေထားဘယ်လိုရှိလဲ unboxing လုပ်ရတဲ့ experience ကတော့မစိုးဘူးပေါ့နော်နည်းနည်းဘောက်စီရိုးမှာတော်တော်ဘောက်စီဖြစ်တဲ့ဒီဇိုင်းဟာမလေးနည်းနည်းကြက်ဒါအနေရောင်ဟာအနေရောင်လို့ပြောမှာလိန်မောင်လို့ပြောရမှာလိန်မော်ရောင်အဖြူလေးထင်တာလဲတာတက်ချာပဲဗျလဲတာတက်ချာမှဒီနားလေးကခက်အီလေးအလဲနည်းနည်းအီဆိုဘေး frame တွေကတော့မတ်တယ်ပဲလဲတာတက်ချာဆိုမဲ့သူ glass ကိုပဲတုံးပေးထားတာဗောနော်လုံးဝဖုန်းက boxy design ပဲ four side မှာဒီ down လေးပဲနည်းနည်း gap ပါမယ်ကျန်တဲ့နေရာတွေတော်တော်များများတော့ metal frame ကင်မရာတော့အရင်ကြီးတော့ထွက်မနေဘူးဆိုတော့ဒီအရင်မထွက်နေတဲ့ကင်မရာ၃လုံးကကျန်းတော့ကျန်းတယ်ပေါ့နော်သူ့မှာထည့်ပေးထားတဲ့ကင်မရာတွေကဆိုတော့ eye spec တွေတော့ကျွန်တော်ပြီးမှအသေးသေးပြောပြမယ်ဆိုတော့အရင်ဆုံးကျွန်တော်တို့ setup လေးတစ်ချက်လုပ်လိုက်အောင်5 minutes later okay ဆိုတော့အရင်ဆုံးပြောနိုင်တဲ့တစ်ခုက display ကတော်လေးကောင်းတယ် panel quality ပေါ့နော်အဓိက wallpaper ကြောင့်လည်းပါလိမ့်မယ် brightness က3000 nits ပဲဆိုပေမဲ့လုံလောက်ပါပြီ3000 nits ဆိုတာအဲ brightness မှာမဟုတ်တာဆိုတော့ Fantouch OS နဲ့ပဲလာမယ်sorry Origin OS ဒါ China version ဖြစ်တဲ့အတွက်အဲ့အတွက် Jovi ဘာညာပါလာမယ်ဆိုတော့ဒီ display ထဲမှာကျွန်တော်တစ်ချက်ဝင်မှွေကြည့်လိုက်မယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်ဓာတ်မှုလေးကိုတစ်ချက် on လိုက်မယ်ဒါ dim wallpaper ရင်ဓာတ်မှုဓာတ်မှုထားပြီးတော့ wallpaper တောက်ချင်လားဘာညာအဲ့အရာကြီးလည်းလုပ်လို့ရရပါတော့ font style ဒီမှာရွေးလို့ရမယ်ပြီးတော့ဒီမှာ screen resolution ultra HD ပေါ့နော် ultra HD ဆိုရင်သူက2800 into 1260 Hz sharper display ဆိုတော့အဲ့ဒါတကယ်တော့လေကျွန်တော် 2K တော့မပြည့်ဘူးပေါ့နော်1440မဖြစ်သွားတဲ့အတွက် 2K လို့သတ်မှတ်ချင်တယ်သတ်မှတ်လို့ရတယ်ဘာလို့လဲဆိုတော့တစ်ဖက်ကလည်း2800 pixel ဖြစ်နေတဲ့အတွက်ဆိုတော့လိုသလို brand ရဲ့သုံးတဲ့ resolution ပေါ်မူတည်ပြီးကျွန်တော်ယူလို့ရတယ်ပေါ့နော်ဆိုတော့ ultra HD ဆိုတော့လည်း ultra HD ပေါ့နော် high refresh အနေနဲ့ဆိုရင်လည်းဒီမှာ144 Hz ပါလာမယ်အဲ့အောင်မှာ ATPO display ဖြစ်တဲ့အတွက်ကျွန်တော်1 Hz to 144 Hz auto adjust လုပ်ပေးလိမ့်မယ် nice ဆိုတော့ display ပိုင်းလေးကတော့တခြားပေါက်
ဒီမှာပြောလို့ရတာ MMC super resolution တွေ virtual enhancement တွေဆိုတော့ display ဟာတော်တော်လေးကောင်းတယ်ပေါ့နော်ဆိုတော့ camera ဘိုင်းကတော့ main sensor 50 megapixel နောက်ပြီးတော့64 megapixel tele နဲ့နောက်ထပ်50 megapixel ultra wide ဆိုတော့သုံးလုံးစလုံးကအားနည်းမနေဘူးဆိုတော့ camera လေးတစ်ချက်ကျွန်တော်စမ်းကြည့်လိုက်မယ်ဒီမှာမလေးဟဲ့ဆိုတော့ဒီမှာ tele ဘိုင်းအတွက်တော့ဒီမှာ 10x ဘာညာတော့ 10x ကိုကျွန်တော်တို့ကတ်ဆွဲရအောင်ပါကျဒါ 10x ရရလိုက်တာပေါ့နော်ဆိုတော့နည်းနည်းလေး 10x နဲ့အနီးကတ်ဆွဲထားအောင်နည်းနည်းလေးတော့ဝင်နေဖြစ်သွားတယ်ပြီးတော့ရှေ့မှာတပုံရိုက်ထားရှိရယ်ဒီမှာဝါ display တော်တော်ကောင်းတာပဲဆိုတော့မနေ့ကကျွန်တော် unboxing လုပ်ပေးရ Redmi K7D က 2K တော့ဖြစ်လိမ့်မယ် 2K ပေါ့နော်ဒါပေမဲ့တကယ်တမ်းကျွန်တော်ဒီကောင်းရဲ့ display လေးကိုနည်းနည်းပိုကြိုက်တယ်ပေါ့နော်ဆိုတော့ number game တွေပါညာတော့မိတ်ထားလိုက်ပေါ့ numbers game ကို numbers တွေပါညာတော့မိတ်ထားလိုက်ပေါ့နော်ဆိုတော့ဒီမှာကင်မရာလည်းမဆိုးကင်မရာပိုင်းလည်းစမ်းသပ်လောက်စမ်းပြီးသွားပြီဆိုတော့ performance ကလည်းမခေဘူးဗျာသူ့မှာ Snapdragon 8 Gen 3နဲ့ပဲလာမှာဆိုတော့လုံးဝအခုတလောကြမ်းပေရမ်းပေဆိုတော့ကင်မရာလည်းကောင်းတယ် performance လည်းကောင်းတယ်ဟုတ်နေပြီ cooling ပိုင်းပဲကျွန်တော်တို့စကားပြောသွားမဲ့အနေထားမှာရှိရခုနောက်ပိုင်း flagship ကေလာအကုန်လုံးကပြီးတော့ဒီမှာကျွန်တော်တို့အတန်ထွက် quality ဘယ်လိုအနေထားရှိလဲတစ်ချက်စမ်းလိုက်မယ်ဒီမှာbalance ဖြစ်တယ်ဗျ busy လည်းမဆို base တန်လည်းနည်းနည်းကျွန်တော်ဖမ်းလို့ရတယ်ပေါ့နော် balance လည်းဖြစ်တယ်တခြားပိုင်းတွေမှာဆိုတော့ IP64 dust and water resistant ပါလာအောင်မယ်ဆိုတော့စိတ်ဝင်စားဖို့ကောင်းတယ် battery အနေနဲ့ကတော့ 5000 mAh ဒါမှကျွန်တော်တို့121နဲ့အားသွင်းလို့ရမယ်ဆိုတော့ဒီ Iqoo တွဲလေးကတော့ဟုတ်နေပြီပေါ့နော်ဆိုတော့ကိုင်းရတဲ့ hand feeling မလေးဘူးမပေါ့ဘူးပုံမှန်ပဲနည်းနည်းဘော်စီဖြစ်လို့လားမသိဘူးဒီတောင့်လေးကနည်းနည်းလေးတော့ဒီစုပ်ပြီးကင်ထားမယ်ဆိုရင်နည်းနည်းလေးတော့လက်နာတယ်ပေါ့နော်ဆိုတော့စိုးပါဘူးဆိုတော့ဒီ Iqoo တွဲလေးလည်း review လုပ်ပေးဖို့ရှိပါတယ်ပြီးတော့မနေ့ကကြာရင်လည်း unboxing နောက်ထပ်2ရက်ဇက်တိုက်လာဖို့ရှိပါသေးတယ် iPhone တွေကလည်းအခုမျှော်နေတဲ့အခုကြည့်နေတဲ့ပေါ်တာတွေမျှော်နေမဲ့ဖုန်းတွေဖြစ်လာမယ်လို့လည်းထင်ပါတယ်ဆိုတော့ကျွန်တော်ရဲ့ page ကိုလည်းဒီ CFast တွေလုပ်ထားရင်တော့ဒီရက်ပိုင်း unboxing တွေဇက်တိုက်ဦးဖြစ်လုပ်ပေးဖို့ရှိပါတယ်လို့ပဲပြောရင်အဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ဗျ